သူကဘာမှအချစ်ဆိုတာဘာမှမသိတဲ့ main ကလေးတရားပေါ့နော်အမှသူအချစ်ဦးကဒါပထမဆုံးသူရွေးချယ်လိုက်တဲ့သူကမမျော်လမဲဆုံးသွားတယ်နောက်ထပ်မိမတရားရောက်လာတယ် plus ကလေးပါပါလာတယ်နောက်ထပ် plus ကမရင်ငယ်ဆိုလဲတော်တယ်ဟိုကမရက်ကြီးပါလို့ဆိုသူရဲ့ခံစားရတာဟိုအစ3-4ဆလောက်ဖြစ်နေတာပေါ့နော်လုတ်ခဲ့တဲ့ကိစ္စငါမှလည်းငါဒီမှာထိခဲ့ကုန်ပြီကွာဘယ်မှာပိုက်တာတော့ကိုဒီမာလေးရောကို့မာရောမရင်ငယ်ရဲမရင်ငယ်တမီးစွာမျိုးလည်းမဖြစ်ချင်ဘူးပေါ့နော်အဲစိတ်လေးနဲ့စနေမြတ်လာရင်သူ့သွားပြီးတော့ attack လုပ်လိုက်နဲ့နောက်ဆုံးကို့ဘက်အချမ်းမှာလည်းကိုကလီလီကြောက်ခိုင်းနဲ့လည်း ECG လောက်ရသေးတာကိုကျွန်တော်တော့လို့ပတ်လည်ကန်နေရတာကျွန်တော်ကရက်တာနာမည်မင်းထင်ပေါ့နော်မင်းထင်ကဒီလာဗန်ဒါနဲ့လည်းကွာရင်နှီးရဲရှေ့မှာလည်းကျွန်တော်ဗီဒီယိုတွေရောရုပ်ရှင်တွေအများကြီးလုပ်ခဲ့ကြတယ်။မဟာနဲ့ကလည်းကျွန်တော်ရှေ့မှာလက်တွဲပြီးတော့အလုပ်တွေအများကြီးလုပ်ခဲ့ကြတယ်။ဒီ production တစ်ခုကဟိုပူပေါင်းပြီးရိုက်တဲ့ series ပေါ့နော်။အဲ့မှာလည်းဇလန်လေးဖတ်ကြည့်လိုက်တော့လည်းဇလန်လေးကလူသားဆန်နဲ့ဟိုဗီလင်လုပ်ရတဲ့လူမှလည်းသူ့မှာလုံလောက်တဲ့အကြောင်းပြချက်ရှိတာပေါ့နော်။အားကြောင့်လက်ခံဖြစ်တယ်။ပြီးတော့ driver တယောက်ဆောင်နေရလည်းတကယ်ကိုလက်တွဲခြင်းနဲ့တွဲပြီးတယောက်ဆောင်ခြင်းနဲ့သူတွေဖြစ်တာအကြောင်းလက်ခံဖြစ်တာပေါ့။ဘယ်လိုလုပ်ခဲ့တဲ့ကိစ္စငါမှလည်းငါဒီတော့ထိခဲ့ကုန်ပြီကွာဘယ်တော့ပြိုက်တာတော့တော်ရပါတော့ဟုတ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့အခန်းတိုင်းကြီးမှလေဘယ်လိုဂျိုင်းနဲ့အဲ့လိုမျိုးတွေမဟုတ်ဘူးနဲ့ပေါ့နော်ဟိုစက်ကောင်နေသွားတဲ့အတိုင်းကျွန်တော်တို့တမင်းမင်းနဲ့တနှုံနှုံနဲ့ပေါ့နော်အဲ့ချိန်မှာဟိုဘယ်လိုပြောမလဲဘာလို့ဒီလိုလုပ်နေရတာလဲဆိုတော့တချို့အတွေးစရာလေးတွေပေါ့နော်အဲတခါလေအဲ့လိုဇလန်းတွေအနှစ်သာရဖြစ်တဲ့လှည့်ကွက်လေးတွေအဲ့လိုမျိုးနဲ့ပရိသတ်ကိုဖန်ဆားမဲ့ဇလန်းမျိုးစားလို့ထင်ပါတယ်ဟုတ်ဇလန်းကဒီမပိုင်ပေါ့နော်မပိုင်ရဲ့ဇက်ဖြစ်တယ်ဒါအမကလည်းရှေ့မှာတဲ့အစင်ဆက်ဟိုဘယ်လိုပြောမလဲဇလန်းကောင်းတွေဖန်တီးခဲ့တဲ့လူတယောက်ဖြစ်တယ်ဒီ production နဲ့ image ပေါ့နော်ပြီးတော့ဒီတရုတ်ဆောင်တဲ့ image အားဖြင့်ကျွန်တော်တို့ကဟိုပြီးတော့မပွင့်ပေါ့နော် writer လည်းမပွင့်ဖြစ်တဲ့အခါမှာကျွန်တော်ကဟိုအရင်ခုံတာပေါ့နော်မပွင့်ရိုက်တဲ့ကားလေးတွေဆိုလို့ရှိရင်မိုက်တယ်အရသာတစ်ခုတေးစတခုဖြစ်တယ်အာဘရရုပ်ထက်လေးလည်းလှရတယ်ပေါ့နော်မပွင့်ကအများနဲ့အဲ့လိုမျိုးကောင်းတယ်ဘရလူငယ်ဒရိုက်တာလည်းဖြစ်တော့ကျွန်တော်တို့တခုဆိုရင်းနှီးပွင့်လင်းတဲ့ပြောဆိုတိုင်းမလို့ရတယ်အဲ့တော့စူးစမ်းတဲ့သူတွေကကျွန်တော်တရားရကန်လုံးစူးစမ်းထားဖြစ်တဲ့အတွက်ကျွန်တော်ကမျှော်လင့်တယ်ဘလို့အားပေးဖို့မျှော်လင့်လဲဆိုရင်တရားရကန်လုံးမျှော်လင့်တယ်လို့ပဲပြောရမှာပေါ့ရွေးချယ်မှုလေးစားတယ်ဆိုရင်တော့ကျွန်တော်တို့ကအဲ့ရွေးချယ်မှုဖျက်ချပြရမှာရွေးချယ်လို့မရှိတော့သွေးပြီမမအဲ့မှာအဓိကကအသက်အရွယ်ပေါ့နော်ကျွန်တော်ရွှေသမီးရဲ့မောင်လို့ရတာရွှေသမီးရဲ့မောင်လို့ကတော့အဲ့အရာလေးကိုတေချာပြင်ဆင်ရတာပေါ့နော်ရွှေသမီးရဲ့မောင်ဖြစ်ဖို့ကိုအမားနဲ့ကကျွန်တော်ကဘယ်လိုပြောမလဲတေဦးဆောင်ကဟိုစိတ်နှစ်လေးလေးပို့ပြီးတော့ဟိုဘယ်လိုပြောမလဲပင်မန်းလေးလေးလို့ပြောရမှာပေါ့နော်ဒီစကားလေးကိုပဲတတိုင်းပဲထိမ့်ပြီးပြောသွားတယ်ဆိုလို့ချင်းကျွန်တော်တို့ကဒီကက်မအောင်မချင်းကြားထဲမှာဒီစိတ်ဖြစ်နေရတာပေါ့ဒီစိတ်ဖြစ်နေတဲ့မှသာလင်ကျွန်တော် response လေးတွေ dialogue ကတော့ကောင်းသွားတယ်ဒါပေမဲ့ response မှာ ground နေနဲ့ ground တာပဲလေအော်ကဲမော်မချင်းမှာလုံးဝဒီစိတ်နဲ့နေနေရတယ်ကိုအမတယောက်ကိုမလာပြီးတိုက်ခိုက်နေတဲ့သူတွေကြားထဲမှာကိုဘလို့အမကိုအားပေးမလဲတခါလေကိုအမမှားသွားမှာဆိုလို့ကိုအမဘလို့တားမလဲဒါလေးတွေကျွန်တော်စိတ်နှစ်ထားရတယ်အဲပြီးလို့ရှိရင်ဒီကိုရဲ့တူမာလေးကိုလည်းကိုကချစ်တော့ဒီမနေ့ကအပိုင်းနှစ်ထဲမှာဆိုလဲပါမယ်ပေါ့နော်အဲ့ဒီစိတ်လေးဆိုလဲဟိုအမတယောက်ဖြစ်တယ်ပေါ့တိုင်ုံနဲ့ဆလေးတောင်နဲ့စကားပြောရတဲ့စိတ်လေးဆိုလဲဟိုကိုစိတ်ထဲကတကယ်ဖြစ်နေတယ်ဆိုတဲ့ဟာမျိုးလေးကိုတော့အဲကြောက်တော့လှုပ်ထားတယ်စိမ့်တိုင်းစိမ့်တိုင်းမှာပဲလီလီကျော်ခိုင်နဲ့အပိုင်းလေးဆိုလည်းအဲ့လိုပါရွှေသမီးနဲ့မန်လူမန်နေတာအချင်းချင်းဖြစ်တာတကြောင်ပြီးတော့သူကလည်းအဲ့လိုရှူတင်မှာရင်းနှီးလွယ်တယ်ရှူတင်မှာလည်းသူကလည်းကလေးလိုနေတာအဲ့တခါလို့တိုင်းနေပါချာနေဟာဟာရရပါလားလို့ပြီးမှကရော့ကရော့တဲ့ကိုရဲညီမရဲကိုရဲကိုထက်အသက်ကြီးတော့မိသွားလို့မဟုတ်မိလက်ဆန်နဲ့မိထားတာရတယ်ကိစ္စမရှိဘူးလို့အဲ့လိုမျိုးပေါ့နော်ဟိုတတိတတိုင်နေတာမျိုးမဟုတ်ဘဲနဲ့အဲ့လိုမျိုးရှိတဲ့သူတယောက်ဖြစ်တော့အဆင်ပြေတယ်ပြော်ရိုက်ပြီဆိုတာနဲ့သူကလည်းအမားမှုဖြစ်သွားလေအာကိုကမောင်နှမမှုတော့ဖြစ်နေအရင်ဟိုတငယ်ချင်းဆိုတာအဲ့လိုပူတယ်ပေါ့နော်အဲ့လိုမျိုးစိတ်ကလေးကလည်းရှိတယ်ဆိုတော့အဆင်ပြေတယ်ကျဲရတာလေတကူတကာကြီးဟိုမဖြစ်နေဘူးပေါ့ဟုတ်ကိုရနိုင်တာကိုတကယ်ချစ်ပြီးအမားဖြစ်ရင်လည်းခက်ခဲတာဆိုအမဒိဗ္ဗမရှိတာပြောမနေဘူးသူကဘာမှအချစ်ဆိုတာဘာမှမသိတဲ့ main ကလေးတရားပေါ့နော်အမသူအချစ်ဦးကဒါပထမဆုံးသူရွေးချယ်လိုက်တဲ့သူကသူ့ဘွားတစ်ခုလုံးသူမှတ်ထားတယ်သူမှဟိုကျွန်တော်မောင်နှမနှစ်ယောက်ပဲနေတာကျွန်တော်လည်းအမကိုချစ်တယ်အဲ့တော့ကလေးလေးရလာတဲ့အခါပြီးတော့မှယောက်ျားမမျော်လမဲဆုံးသွားတယ်ဆုံးသွားပြီးတဲ့မှာမှအဲ့လိုဖြစ်နေပါတယ်ဆိုတော့လက်တော်အချိန်နေမှာမှနောက်ထပ်မိမတယောက်ယောက်လာတယ် plus ကလေးပါပါလာတယ်နောက်ထပ် plus ကမရင်ငယ်ဆိုလဲတော်တယ်ဟိုကမရက်ကြီးပါလို့ဆိုသူရဲ့ခံစားရတာဟိုအစ3-4ဆလောက်ဖြစ်နေတာပေါ့နော်ယောက်ျားဆုံးတာတကြောင်မရင်ငယ်ပေါ်လာတာတကြောင်ကလေးပါပါလာတာတကြောင်အဲ့ကလေးရောမရင်ငယ်ရောကိုထက်အရင်မှလို့ဖြစ်နေတာတကြောင်ဆိုတော့အဲသူ့နေရာတော့ဟိုဘယ်လိုပြောမလဲဇလန်းနေမှာသူကတော့ဟို
ပြောင်းဆန်အောင်ဖြစ်မှာပေါ့လေသူစိတ်ထဲမှာအရင်ပြောင်းဆန်နေမှာပေါ့ဟုတ်တန်ရုံနဲ့ဒေါ်သာထွက်တဲ့စိတ်နေလေးပါတယ်အမားနဲ့ဒေါ်သာထွက်ရတာပေါ့နော်အမားနဲ့ကကြတော့ကျွန်တော်ခယူနာဒေါ်သောပေါ့နော်အမားလုံနေရတယ်မားနေပြီသူကဘယ်လိုပြောမလဲသူမိမတယောက်ရဲ့စိတ်ပေါ့နော်ခါကြတော့သူပြန်လက်တော့ပြန်မယ်ခါကြတော့လေသူကသူ့ယောက်ျားကိုချစ်တော့ဂုဏ်သိက္ခာမကြခြင်းဘူးပြီးလိုက်တော့မယ်
go to Mali or go my or my young air, the Miso Amule, my pitching, or no, I say lean it. What man again if you like, who the Tyrone Dobby again if you like, Ali Cinema Line, do Dobby or what low light, take low line it. Now some go back, Chamale, quality Jocanele, easily low as the old little Dobby. Yeah, there's a pine tree, but another Lupale again, yeah. So no good. ညပါတယ်၄ရောက်ပေါ့နော်ယောက်ျားလေး၄ရောက်မိန်းကလေး၄ရောက်မှာသူကလည်းသူညတယ်ကျွန်တော်တို့ခြားလီတို့ရမုံတို့ဆိုလဲသူတို့ညာနဲ့တူလေအဲစက်တစ်ခုလုံးကြည့်လိုက်တဲ့ခါကျညသွားမှာအခုတော့တင့်နှစ်မှာနေလေလူကနေနေမဲ့သူမပါလေလူမပါသေးဘူးပေါ့နော်တခါလုံးပြီးသွားတဲ့ခါမှာလူကအကုန်လုံးစက်ကောင်ညတယ်လီနေရတော့ဇလန်ထဲမှာဆ ्याम ကြီးပေါ့နော်အကုန်လုံးကောင်စလင်းလုပ်တဲ့ဆ ्याम ကြီးပေါ့ဆ ्याम ကြီ
သူရဲ့စိတ်ဓာတ်ရာတွေကိုပျောက်သွားအောင်လုပ်ပေးရတာပေါ့ဟုတ်ကဲ့ပါသူမျိုးလုံးရဲ့ character ကဒါ project ကိုဖြစ်တဲ့ character ဆိုလို့ပြောလို့ရပါတယ်ဟုတ်ဟိုပြဿနာတွေကိုငြိမ်းချမ်းစေမဲ့သူတယောက်ပေါ့အဲ့လိုပြောလို့ရတယ်ပရိသတ်ကတော့ဟိုဘယ်လိုပြောရမလဲမချစ်တင်ငယ်တွေဖြစ်မှာပေါ့နော်အဲဒီဘက်ကသူလည်းဘာလို့အလောက်ဆိုးရတာတော့ဒီဘက်ကလူလည်းဘာလို့အလောက်ခံနေရတာတော့ပြန်လှုပ်လိုက်ပါလားအဲဒီဘက်ကလည်းဘာလို့နေဒါပရိသတ်ကိုကျွန်တော်တို့ဟို series set သဘောသဘာဝအရကျွန်တော်ဆွဲခေါ်မဲ့အချိုးကွေလေးတွေအပြောင်းလဲလေးရှိရပါတော့ဒါမဲ့ကျွန်တော်ပြောနိုင်တာတော့ဇက်သိမ်းမှာလုံးဝဟိုစိတ်ကျဉ်နေစရာကောင်းတော့ဩသူဒါကြောင့်မလို့ဆိုးတာပါလားဩသူကဒါကြောင့်မို့ငုံခံနေတာပါလားဆိုတော့စိတ်ကျဉ်နေစရာရာတာတစ်ခုစိတ်ကျဉ်နေစရာကောင်းတဲ့ဇက်သိမ်းတစ်ခုဖြစ်အောင်တော့ကျွန်တော်တို့ဖန်တီးထားကြပါတယ်ဟုတ်ပွဲတက်မရတယောက်ကတိတ်တိတ်ပုံမိမတယောက်ရဲ့အကြိုက်ကိုခံမှာမဟုတ်ဆိုတာငါပိတ်ထားလိုက်စိတ်တိုင်းမှာဟောရတယ်အဲ့လိုတနှုံနှုံနဲ့ပေါ့နော်ဘာဆက်ဖြစ်အောင်မှလဲပေါ့ဘာဒီဒုက္ခပေးအောင်မှလဲတကယ်ပဲဟိုသူတို့နှစ်ယောက်ကဘသူကဒါအခုကတည့်ထားမရပြိုင်လို့ဖြစ်နေရဟိုတေချာပေါက်ကတော့မရပြိုင်ဖြစ်ခဲ့ပြီမတည်ခင်မှာဒီနှစ်ယောက်လုံးတော့ယူခဲ့ပြီကလေးရမှလဲတေချာပေါက်ဒီကလေးကဟောဖြစ်ခဲ့ပြီအဲ့တော့ဘသူကမရပြိုင်ဘသူကမရကြီးလဲဘသူကမရငယ်လဲဆိုတာဘယင်းဒီတစ်ခုပေါ့เนาะအဲ့ဒါဖြည့်ရှင်းတဲ့အခါမှာခုနကကျွန်တော်တို့ကဟိုရှေ့ကားတွေမှာကကြတော့ကျွန်တော်ကြီးခဲ့ရတာကြဟိုဖောက်ပြန်ကြရတယ်အဲ့အချိန်မှာဟိုဖောက်ပြန်တော့တဲပြထားတာပေါ့เนาะအဲ့လိုမျိုးလေးရှိရတခါလေးကြတော့ဘသူကလေးလဲဆိုတာမျိုးလေးရှိတတ်တယ်ပေါ့เนาะအဲဒီမှာလည်းနောက်ထပ်အရသာတစ်မျိုးပေါ့ရှေ့တချို့အင်တာဗျူးတွေမှာရဲ့ဆိုပြိတ္တတရားတို့မျိုးကားတွေပဲဖန်တီးတဲ့အခါမှာညီငွေသွားနိုင်လားပေါ့เนาะအဲ့လိုတော့မထင်ဘူးဒါအရင်ကတည်းကတစ်ခုတစ်ခုဖြစ်မယ်လို့ကျွန်တော်တို့ယုံကြည်တယ်ဟုတ်ကဲ့ပါပြိုင်ပြိုင်ရဲ့လည်းဘသူကနိုင်သွားပြီးတော့ဘသူကမရကြီးဖြစ်လဲပေါ့နော်ဘသူကမရကြီးဖြစ်လဲဆိုတော့ဇာရဲ့စိတ်ဝင်စားစရာကောင်းတာပေါ့နော်ဒါကတော့ပြိတ္တကအခုချိန်ကတည်းကဟိုတေချာတယ်စင်ဒီကိုတော့စမုန်းနေပြီလေအဲ့တော့တေချာတယ်စင်ဒီကိုတော့မရငယ်ဖြစ်စေခြင်းကြမှာပဲအဲ့တော့တကယ်ပဲဇက်သိမ်းမှာစင်ဒီကမရငယ်ဖြစ်လားဒါပြိတ္တတွေပို့ပြီးတော့ဒေါသထွက်စရာကောင်းအောင်မရကြီးဖြစ်သွားမှာလားဆိုတော့စောင့်ကြည့်ပေးပါလို့ဟုတ်